ပရိသတ်တို့ရင်မြမအလမေလောကမှာတရှိဘာဘီအယုတ်လီတယုတ်လို့တိလာတဲ့မစ္စတာယောက်ကိုပြောပါဆိုရင်တော့ခင်ဝင်ဝါကိုပဲပြောရမယ်လို့ထင်ပါတယ်။သူမဟာသူမရဲ့အဖြစ်ကင်းစင်တဲ့မျက်နှာလာလာလေးကြောင့်မဟုတ်လို့ပရိသတ်တို့ရဲ့အချက်တော်ခေလီတယောက်ဖြစ်နေရတာပါ။ခင်ဝင်ဝါကိုတော့1960လေးခုနှစ်စက်တင်ဘာ21ရက်နေ့မှာရန်ကုန်မြို့မှာဖခင်ဦးလာဟန်နဲ့မိခင်ဒေါ်ကြည်ကြည်ဆွေတို့ကနေမွေး
Kanako chosa ligaro shin tonsa lilama, kana salilama ne. Tin tonsa chalama shibari. Sai sai sutare, tonsa lina sali tonsa chow, jwa jwa yo yo lani shouser at the chienta. A piezo ziamashie, kanako la li jangle, puritari, a deco, the pupil to unite to pibari. Kimumaha, tetan jango, ataga nipa hands on matayo kibari. Dutiani a tea to go takatuma, botanico thing you kibio. A now maro, jango takatuma, away thing pian kibi, piazi botanine puyaki a pibari. နှစ်ထောင်စနှစ်ခုနှစ်မှာတော့မစ်အမ်ကေဂျမ်ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခဲ့ပြီးခွင်းတော်ဘျူတီအဝတ်စုကိုရရှိခဲ့ပါတယ်။အိမ်နောက်နှစ်ထောင်စသုံးခုနှစ်မှာတော့ရန်ကုန်မှာကျင်းပခဲ့တဲ့မစ်ဆူပရနာရှင်နဲ့2013ထပ်တင်ပြိုင်ပွဲကြီးမှာဝင်ရောက်ရှင်ပြိုင်ခဲ့ပြီးပြိုင်ပွဲကြီးရဲ့ဝင်နာဆုရှင်ဖြစ်လာခဲ့ပါတယ်။နှစ်ထောင်စသုံးခုနှစ်ရဲ့စက်တင်ဘာလမှာတော
Most Beautiful Gate in the World Award, People's Choice Award နဲ့ Face of Miss Supranational Award တို့ကိုရရှိခဲ့ရဖြစ်ပါတယ်။ခင်ဝင်းဝါဟာမြန်မာနိုင်ငံရဲ့ Miss Log ကိုဦးဆောင်လမ်းပြပေးခဲ့တဲ့ Senior Miss တဦးလည်းဖြစ်ခဲ့ပါတယ်။အိမ်နောက်မှာတော့ခင်ဝင်းဝါဟာကြောင်ညာနဲ့တပ်ပုံရိုက်ကူးမှုတွေအများကြီးရလာခဲ့ပြီးတော့ပထမဆုံးသရုပ်ဆောင်ပွဲအတွက်အနေနဲ့ Director ကြည်ပြိုရှင်ရိုက်ကူးတဲ့နတ်သမီးနဲ့ကျွန်တော်ဆိုတဲ့ Video ဆက်ကမှကောင်းပြင်းနဲ့အတူသရုပ်ဆောင်ခဲ့ရဖြစ်ပါတယ်။လေးပြနဲ့သမီးလှလှလေးနေရာကနေတရုတ်ဆောင်ခဲ့ပြီးတော့တကယ်နဲ့သမီးလေးလိုလှပလွန်လာကြမလို့ပရိသတ်တွေရဲ့အားပေးမှုကိုလည်းတခင်းနဲ့ရရှိခဲ့ရဖြစ်ပါတယ်။2016ခုနှစ်မှာတော့ခင်ဝင်းဝါဟာသူမရဲ့ပထမအုပ်စုပွဲဥထွေရုပ်ရှင်ဇာတ်ကားကြီးဖြစ်တဲ့တကြံပြားတိုက်ဆိုတဲ့ဇာတ်ကားကိုဆိုင်းဆိုင်ခမ်းလိုက်နန်းစုဦးရုံးနဲ့တူတရုတ်ဆောင်ခဲ့ပါတယ်။အိမ်နောက်ချုံမိန်သောလက်စားချေခြင်းဆိုတဲ့ဇာတ်လမ်းတွေမှာဆိုင်းဆိုင်ခမ်းလိုက်ရွှေမုံရည်တို့နဲ့တူတရုတ်ဆောင်ခဲ့ပြီးတော့အဲရုပ်ရှင်ဇာတ်ကားဟာလူငယ်ပရိသတ်တွေရဲ့ကြားမှာအရန်ကိုရေပန်းစားပြီးတော့အောင်မြင်ခဲ့ရပါ2019ခုနှစ်မှာလေနေတိုးထွန်းထွန်း BNM မင်းသမီးငူရင်ထရန်တို့နဲ့အတူတိုင်တိုက်တရာရုပ်ရှင်ဇာတ်ကားကြီးမှာလည်းဝင်ရောက်ပြီးတော့တရုပ်ဆောင်ခဲ့ပါသေးတယ်။ခင်ဝင်းဝါပါဝင်ပြီးတော့တရုပ်ဆောင်ထားတဲ့ဆိုင်းဆိုင်ခမ်းလိုင်းရဲ့ Easy Sa ဆိုတဲ့ Music Video လေးကလည်းအရန်ကိုပေါက်ပြီးတော့အောင်မြင်ခဲ့ရဖြစ်ပါတယ်။ခင်ဝင်းဝါဟာ Oppo ရဲ့ Brand Ambassador တဦးလေးဖြစ်ပါတယ်ရှင့်။သူမရဲ့အနုပညာတတန်းတစ်လျှောက်မှာညာစော်သော Music Video, Commercial Video တွေနဲ့ Video ဇာတ်ကားရုပ်ရှင်ဇာတ်ကားကြီးတွေမှာတရုပ်ဆောင်ခဲ့သူတယောက်လည်းဖြစ်ပါတယ်ရှင့်။ကဲပရိသတ်ကြီးအခုဆိုရင်တော့ချစ်စရာကောင်းတဲ့ Miss မင်းသမီးကျော်လေးခင်ဝင်းဝါရဲ့အကြောင်းကိုသိသွားပြီဆိုတော့ဒီဗီဒီယိုလေးကိုကျေးနပ်အားရလိုက်မယ်လို့ထင်ပါတယ်နော်။နောက်ထပ်ဗီဒီယိုတွေမှာကျမနဲ့အတူပြန်လည်ဆုံတွေ့ကြမယ်ရှင့်။အားလုံးကျေးဇူးအထူးတင်ရှိပါတယ်။